မင်္ဂလာပါကျွန်တော်ကပိုင်းခြားစိတ်ပြဥပဒေကြီးကလောလတ်အစီအစဉ်တင်ဆက်သူခင်တန်းဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာဆွေးနွေးမယ့်ခေါင်းစဉ်ကအလှကုန်ပစ္စည်းဆိုင်ရာဥပဒေပြဋ္ဌာန်းဖို့လိုသလားဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဈေးကွက်တော်မှာရောင်းချနေတဲ့အလှကုန်ပစ္စည်းတချို့ကို FDA အခါအလျော်စွာစစ်ဆေးပြီးတော့သုံးစွဲရမသိတဲ့အလှကုန်တွေကိုရန်ဖန်ရန်ခါထုတ်ပြန်ကြေညာတာမျိုးရှိပါတယ်ဒါပေမဲ့ဒီသိမပြုတ်ရတဲ့အလှကုန်တွေအတုပအလှကုန်တွေကအခုချိန်ထိဈေးကွက်တော်မှာပတ်တက်သွားခြင်းရှိသေးပါဘူးဝယ်ယူသုံးစွဲသူတွေအနေနဲ့လည်းအခုချိန်ထိဥပဒေရဲ့အကာအကွယ်ကိုမရရှိကြသေးပါဘူးဝန်ကြီးဌာနကအလှကွန်ပစ္စည်းနဲ့ပတ်သက်တဲ့ဥပဒေအသစ်တရရွှေ့ဆွဲနေတဲ့မကြာခင်ကာလအတွင်းမှာဥပဒေမူကြမ်းဖြစ်ထွက်ပေါ်လာမယ်လို့မျှော်လင့်ရပါတယ်။ဒါကြောင့်ဒီကနေ့အစီအစဉ်မှာအလှကွန်ပစ္စည်းဆိုင်ရာဥပဒေပြဋ္ဌာန်းဖို့လိုမလို့ပြဋ္ဌာန်းမှဆိုရင်ရောဒီဥပဒေမှာဘယ်လိုအချက်လက်ဒီပါတိတလဲဆိုတာနဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုနေပေတိတိကကျွမ်းကျင်ပညာရှင်တွေနဲ့ဆွေးနွေးတော့မှာဖြစ်ပါတယ်။အစီအစဉ်မစတင်ခင်မှာဒီအစီအစဉ်မှာပါဝင်ဆွေးနွေးတဲ့သူတွေနဲ့ဥသာမိတ်ဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးမိတ်ဆက်ပေးရမယ့်သူကတော့ဦးပါအောက်ခိုင်ပါ။ဥပအောက်ခံရမြန်မာနိုင်ငံစောင့်သုံးသူကာကွယ်ရေးအသင်းရဲ့ဥက္ကဋ္ဌဖြစ်ပါတယ်။နောက်တစ်ယောက်ကတော့တရားလွှတ်တော်ရှင်နေဦးလတ်မီမီဖြစ်ပါတယ်။နောက်တစ်ယောက်ကတော့ဦးဝင်းနိုင်ပါ။ဦးဝင်းနိုင်ကမြန်မာနိုင်ငံအလှောက်ကုန်အသင်းရဲ့ဒုဥက္ကဋ္ဌအဖြစ်တာဝန်ယူထားသူလူဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာနန်းရီကန်လေးအလှောက်ကုန်လက်လီလက်ကားရောင်းဝယ်သူတူဖြစ်တဲ့မတ်ချိုဝိုးကြီးကဈေးကွက်တွင်မှာရှိတဲ့အလှောက်ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့သူ့ရဲ့တွေ့ကြုံတွေကိုဘယ်လိုတင်ပြထားသလဲဆိုတာဆက်လက်ရှုစားကြရမှာဖြစ်ပါတယ်။ဒီဘော်ဒါလိုင်းကနေပြီးတော့တနိုင်တစ်ပိုင်းကုန်ပစ္စည်းတွေကိုတင်သွင်းတယ်ပေါ့နော်အလှကုန်ပစ္စည်းတွေကိုတင်သွင်းတယ်အခုအမတို့အခက်ခဲရပါလဲဆိုတော့ဒီဘော်ဒါလိုင်းကနေပြီးတော့တိုင်းပြည်တွေကိုသွင်းလာတယ်ရန်ကုန်ရောက်ပြီးကမှဒီပစ္စည်းတွေကိုတရားမဝင်ဘူး quality မမီဘူးလို့ဒီ FDA ကနေပြီးတော့ပြောတယ်ပေါ့နော်ဒီလိုမျိုးတရားမဝင်ဘူးဒီ quality မမီဘူးလို့ဒီမှာပြောပြီးတော့ဒီပစ္စည်းတွေကိုစစ်တာတယ်စေးကြတယ်ဒီနယ်စပ်မှာဒီပစ္စည်းတွေကိုတခါတည်း FDA lab ကိုထားပြီးတော့တခါတည်းပဲစစ်ပေးပါဒီအချိန်လေးလည်းမြန်အောင်လို့လုပ်ငန်းလုံထုံးလုပ်နေတွေလည်းတခါတည်းပဲလုပ်ပေးစေချင်ပါတယ်အခုနောက်ပိုင်းတွေကဒီ FDA ကပြောရဲပေါ့နော်နောက်ပိုင်းတွေမှာဘယ်လိုလာမလဲဆိုလို့ရှိရင်ကုမ္ပဏီရှိမှပစ္စည်းတင်သွင်းရမယ်ကုမ္ပဏီမရှိရင်ပစ္စည်းတင်သွင်းခွင့်မပေးနိုင်ဘူးပေါ့ဒါပေမဲ့ကုမ္ပဏီထောင်ဖို့ကြတော့အမားတို့ကအဆင်မပြေဘူးအစိုးရအနေနဲ့ကတော့ဒီကုန်တယ်လဲတာသမီလိုပါပဲเนาะပြည်သူလဲတာသမီလိုပါပဲအဲ့ဒါဆိုတော့ခါကြတော့ကျမတို့ဒီကုန်တယ်တွေလဲမနစ်နာအောင်လို့ဒီလိုမျိုးဤဥပဒေရေးဆွဲတဲ့အချိန်လေးမှာဒီအကြောင်းချက်လက်လေးတွေကိုထည့်သွင်းပြီးတော့စဉ်းစားပြပါလို့ပြီးလို့ရှိရင်ဒီဤဥပဒေမထွက်ခင်မှာလဲဒီကျမပြောချင်တာထက်အများကြီးရှိပါသေးတယ်အခက်အခဲတွေကဒီကုန်တယ်တွေနဲ့ထိတွေ့ဆက်ဆံပြီးတော့မှလိုအပ်ချက်တွေကိုမေးမြန်းပြီးတော့မှဒီရေးဆွဲပေးပါလို့တောင်းဆိုချင်ပါတယ်။ကြားခဲ့ရတဲ့အတိုင်းပါပဲ။ဒါကတော့မတ်ချူဝီရဲ့အမြင်တွေဖြစ်ပါတယ်။အခုချိန်မှာတော့လှကုန်ပစ္စည်းဆိုင်ရာဥပဒေပြဋ္ဌာန်းမှုလူတလားဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်။အဲ့တော့ပရမဆုံးအနေနဲ့ဥပောင်းခံပဲမြင်ချင်ပါတယ်။ခုနကကျွန်တော်တို့အစမှာကျွန်တော်တို့ပြခဲ့ရတဲ့အတိုင်းပဲ။ဒါကိုသေးဒီဘက်ကနေပြီးတော့အခက်ခဲလေးတွေသူတို့တင်ပြတာလေးရှိတယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီနေ့တည်းမှာကြာခဏကြားနေရတဲ့အတန်တွေဆက်မဆိုပဲဒီလိုဈေးကွက်တွေအလှကုန်လည်းပတ်သက်ပြီးတော့ဘီထွက်စူဂျူခံစားရတယ်ဆိုတော့ဟို complaint တက်မှုလေးတွေပြီးတော့မကြာခဏဆိုတော့ FDA ကလည်းသူတို့စစ်ဆေးပြီးတော့သုံးဆင်းရမသိဆိုပြီးတော့လှောက်ကုန်ပစ္စည်းကြီးကျင်းညာလာမျိုးရှိတာပေါ့ဒါပေမဲ့အများအမြင်မှာပေါ့နော်ဒီလှောက်ကုန်ပစ္စည်းသုံးဆင်းရမသိလို့ပြောပြမယ်အရေးယူမှုပိုင်းမှာအားနည်းတယ်ဆိုတဲ့အမြင်လေးလည်းရှိတယ်ကိုတိတဲ့ကျွန်တော်တို့ဘယ်လိုအရေးယူလိုက်တယ်ဘယ်လိုထောင်နှံချမှတ်တာပါညာဆိုတော့လည်းကျွန်တော်ရှင်းရှင်းလင်းလင်းမသိရဘူးပေါ့နော်ဟိုဆိုလိုတာကအဲ့လိုမျိုးခြေနေတယ်ပေါ့နော်ဖြစ်နေတဲ့အတွက်ကျွန်တော်တို့အလှကုန်ပစ္စည်းနဲ့ပတ်သက်ပြီးကျွန်တော်ဥပဒေတရားတိတိပပရေးဆွဲဖို့လိုပြလားဒါနဲ့ပတ်သက်ပြီးဥပောက်ခံနေတယ်ဘယ်လိုမျိုးမှတ်ချက်ပေးလို့လဲအခုတော့ဒီဈေးကွက်ထဲမှာရှိတဲ့အလှကုန်ပစ္စည်းပေါ့အဓိကကတော့ပြည်သူတွေအတွက်အနေနဲ့ပေးနိုင်တာ2မျိုးပေါ့ဟုတ်ကဲ့တစ်မျိုးကဒီနာမည်ကြီး brand တွေကိုအတူပါလောက်တာနောက်တစ်ခုကဒီအလှကုန်ပစ္စည်းတင်သွင်းလာတဲ့ဟာတွေဟာအများကြီးဒီ300ရမသိနဲ့ quality မမီတာပေါ့ဥမာအထဲမှာမာဂျူရီပါတာတို့အစနစ်တက်ပါတာတို့ခဲတက်ညားနေတာတို့အဲ့လိုမျိုးတွေပေါ့အဲ့တော့အခုကဟိုလောက်ကုန်ဒီ cosmetic နဲ့ပတ်သက်လို့ဥပဒေပြီးတတ်မရှိမရှိတော့ဒီလိုမျိုးဒီအလောက်ကုန်ပစ္စည်းတစ်ခုခုမှာဒီအများကြီးသူရဲ့အန္တရာယ်ဖြစ်စေတတ်တဲ့ဓာတ်တမျိုးမျိုးတွင် FDA ရဲ့ကြေညာတယ်ပြီးရင် तू ကသတင်းစာမှာကြေညာပြီးတာနဲ့ပြီးသူကြမှာဥပဒေပုံမှန်3အပိုက်သုံးနဲ့ပဲသူကအေးအေးယူမယ်ဆိုပြီးတော့ဒါကိုသတိပေးတာလောက်ပဲရှိတဲ့အခါကျတော့အေးအေးယူမှုကတော့ဟိုမရှိသလောက်အားနည်းနေတာကကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့တိသဥပဒေကတော့လိုအပ်နေပြီပေါ့ဒီအချိန်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဆက်ပြီးတော့ဥလက်မိမိမိချင်းပါတယ်ကျွန်တော်ခုနပြောသလိုပဲ FDA ကနေတော့မှတ်ဖို့မတင်ထားတဲ့လောက်ကွန်ပစ္စည်းတွေတင်သွင်းရောင်းချဖြတ်ပြီးတော့ရှိရင်ဒါပြည်သူ့ကျန်းမာရေးဆိုင်ရာဥပဒေအရအေးအေးယူမယ်လို့တော့ကျွန်တော်
နေ့နဲ့ချီပြီးပေါ့နော်ပြောနေတာကြာလာပြီပေါ့ဒါပေမဲ့ခုနပြောသလိုပဲရေးယူပဲနဲ့ပြသက်ပြီးအရင်အားနေတယ်အဲ့တော့ဒီလိုဖြစ်နေတာကဥပဒေရဲ့ကိုနိုင်ကအာဏာချုပ်တွေရှိနေလို့လားဒါမှမဟုတ်ရေးယူတဲ့အဖွဲ့အစည်းကအာဏာချုပ်ရောက်လာဒါနဲ့ပြသက်ပြီးဥလမ်းမီဘယ်လိုမျိုးသုံးသပ်ချက်လဲဟိုဒီအလှကုန်ပစ္စည်းနဲ့ပတ်သက်ပြီးတော့သူကအလှပြင်ကုန်ပစ္စည်းလို့သုံးတော့ကုန်ပစ္စည်းအလှကုန်ပစ္စည်းကအလှထားတဲ့ပစ္စည်းမျိုးအလှကုန်ပစ္စည်းလို့သုံးတော့အလှပြင်ကုန်ပစ္စည်းပြင်စင်းတယ်ဆိုတော့လို့တက်ပါအလှပြင်ကုန်ပစ္စည်းဖြစ်ဆိုတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စားသုံးသူအကာအကွယ်ပေးဥပဒေဆိုတာလက်ရှိပြဋ္ဌာန်းထားတာရှိအဲ့ဥပဒေနဲ့အရေးလို့ရတယ်အဲ့ဥပဒေနဲ့ရေးယူလာတယ်နောက်တစ်ခုကခုန trademark ဒီဒစိအတုပြုတ်လို့တယ်လို့ပြောသွားတယ်အဲ့ဒါကြတော့ဒီဟာနဲ့အရေးယူတာမဟုတ်ဘူးကျွန်တော်ပီနယ်ကုတ်မှာရှိတယ်ဟိုကွန်ပစ္စည်းပတ်ပုံတင်ထားလို့ရှိရင်ဒီပတ်ပုံတင်တော့လိုက်ပြီးအတုလုပ်လို့ရှိရင်သူက trademark ဆိုတဲ့ကွန်ပစ္စည်းအဲ့ဒီနဲ့သူကအရေးကွန်ပစ္စည်းနဲ့ပတ်သက်တာအရေးယူလို့ရတယ်ပစ္စည်းအထက်က affected တာနဲ့မဆိုင်ဘူးကွန်ပစ္စည်းပတ်ပုံတင်တော့ registration နဲ့သူကသွားတယ်အဲ့ဒါပီနယ်ကုတ်နဲ့အရေးယူလာတယ်ဒီခုနသုံးဆွဲသူပေါ့စားသုံးသူဆိုတာမှာစားတာလည်းပါတယ်သုံးတာလည်းပါစားသုံးသူခုနပြောအဲ့တော့ consumer ဆိုတဲ့နေရာမှာစားတာလည်းပါတယ်သုံးဆွဲတယ်သုံးဆွဲတဲ့အနေနဲ့ကျွန်တော်တို့ကဒီ consumer လည်းကျွန်တော်သုံးလို့ရတယ်တော့အဲ့ဒါဘာလဲအရေးကြီးမှာဆိုရင်စားသုံးသူအကာအကွယ်ဥပဒေနဲ့အရေးလို့ရတယ်အဲစားသုံးအကာအကွယ်ဥပဒေကိုလည်းအခုကျွန်တော်တို့ကပြင်ဆင်ရေးဆွဲနေတဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒီဟုတ်စားကိုနာမည်လည်းပြောင်းထားတယ်စားသုံးသူကာကွယ်ဥပဒေဆိုပြီးတော့ပြင်ဆင်ထားတယ်အဲ့ဒီဥပဒေအသစ်မှာကျွန်တော်တို့သွားပြီးဆွေးနွေးတဲ့ခါမှာတော်တော်များများပြည့်ပြည့်စုံစုံပြဋ္ဌာန်းထားတာရှိပါတယ်ရှိတဲ့အခါကျတော့ဒီအနေနဲ့ပတ်သက်ပြီးတော့ကုန်စည်ဆိုတဲ့နေရာမှာပုံမှန်တော့နှစ်ငါမှာပြဋ္ဌာန်းလို့ဆိုရင်စားသုံးသူကိုယ်တိုင်အတွက်တော်၎င်းအခြားသူအတွက်တော်၎င်းအသုံးပြုရန်ရည်ရွယ်ရေးဝေယူခြင်းအသုံးပြုခြင်းတို့ဖို့စားသုံးခြင်းပြုသောအရာဖြစ်တူကိုစုံစည်းဆိုတော့ခုနကုန်စီဆိုတာဒီခုနတဲမှာအကျုံးဝင်သွားပြီ EPC ကအကျုံးဝင်သွားပြီဆိုတော့အဲ့ EPC ရဲ့အကျိုးအာဏိတင်သူကဘာလိဖြစ်လာလဲဆိုရင်ခုနပြောသလိုကျွန်တော် allergic ဖြစ်တာလို့ခုနကတော့ side effect ဖြစ်တာလို့ဆိုတော့ဘေးထွက်ဆိုးကျိုးဖြစ်တယ် allergic ဆိုတာဓာတ်မတည့်တဲ့ကိစ္စတွေဖြစ်လာအဲ့ဒါကြီးဖြစ်လာလို့ရှိရင်အဲ့တော့ဖြစ်ချင်းကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်တက်ဆိုင်ဆရာဝန်ပြအဲ့ပလုံးမရစေးတာရစေးတာရပြီးအဲ့ EPC ကိုကိုဘေးရဝယ်လဲဆိုတော့ယူရမယ်ပြီးတော့အဲ့ CPC နမူနာကိုတက်ဆိုင်ရ lab တခွဲကနေကိုရှိပါပြီအဲ့ဒီ ISO လက်မှတ်ရတခွဲကောက်ပို့ပြီးတဲ့အခါကျမှဒီ PC မှာဓာတ်မတည့်ထားတယ်ဘာတွေပါလဲဆိုတော့အဲ့သူညွှန်းကြတဲ့ခါနဲ့ဘလူးကွဲလွန်နေတယ်ဆိုတော့စုံစမ်းအလုပ်ပေါ့ဖော်ထုတ်ပြီးတော့မှသာကျွန်တော်အရေးလို့ရပါဒါဆိုဆရာအဲ့ဒီအစ်စ်တွေကအရန်ကိုမြန်လောင်းနေတဲ့သဘောတူဖြစ်နေဆိုတော့လူတရက်ကဒီလှကွေ PC ကို9000လဲဝယ်လိုက်ပြီးထားကြပါဟုတ်တယ်သူစီမှာဟိုဓာတ်မတည့်တဲ့ဟာမျိုးစုကြည့်ထွက်ရင်သူကတန်ရမဲ့အချက်လက်တွေအတွက်ကွန်ဂျာစီတွေပို့ပြီးတော့များနေတယ်ဆိုတော့ဒါကြီးကဟိုတကယ်တိုင်တန်းနေတဲ့ဟိုနေရာဌာနပေါ့နော်လွယ်လေးတပူမရှိပဲဖြစ်နေတဲ့နေထားမျိုးမရောက်နေဘူးလားဆရာရှိပါတယ်ဟိုအခုနောက်ပိုင်းပြန်ထားတဲ့နေရာမှာဟိုတိုင်တန်းတန်းနဲ့ပတ်သက်ပြီးတော့ပုံမှန်အခန်းစစ်နဲ့မှာပြန်ထားတာရှိတယ်တိုင်ကြားခြင်းနဲ့စစ်စစ်ဆောင်ရခြင်းဆိုတာကမှာခုနတိုင်ကြားလို့ဘယ်သူသူစနစ်နာတဲ့စားသုံးတိုင်ကြားနေတယ်အသုံးဆွဲလို့ပြန်တော့တန်တဲ့သူစားတဲ့မိသားစုတိုင်ကြားနေတယ်နောက်တစ်ခါစားသုံးနဲ့ဆက်နေပုံကိုယ်လည်းတိုင်ကြားနေတယ်အစိုးရဌာနဖွဲ့စည်းတာတိုင်ကြားနေတယ်တီစဲဥရိနဲ့ညီဖွဲ့စည်းတာအစိုးရမှုတော့စားသုံးအကာအကွယ်ပေးလုပ်ငန်းအသင်းဖွဲ့များဥပောက်ခံတို့အသင်းမျိုးတွေဒါတွေကတော့အရေးလို့ရတယ်ခုနကုန်ကြစီဆိုတာကသူကသူဝယ်တဲ့ပစ္စည်းတန်ဖိုးရှိတယ်ဒါသူကကုန်ကြတာလေကျွန်တော်ခေါကဆောင်ရတဲ့ခါကျတော့သူကုန်ကြစီသူမရှိတော့ပါဘူးဘာလို့မရှိလဲဆိုတာသူကတွားပြီးတိုင်လို့ရှိရင်တက်ခုနတိုင်ကြတဲ့ဌာနတွေလက်ခံမယ်လက်ခံပြီးတော့သူတို့ကသူဆက်လက်ပြီးဆောင်ရတာဖြစ်တာဟုတ်ကဲ့ပါအဲ့ဒါကြောင့်သူ့တွေဒီခုနသုံးဆွဲသူတွေမှာကုန်ကြစီဆိုတာဟိုဘာမှမဖြစ်လာပါဘူးအဲဒါဆိုရင်ဆရာခုနကျွန်တော်မေးတဲ့မိကုန်းကိုပြန်ကောက်ရမယ်ဆရာအခုဒီလိုအာဏာချုပ်တွေဖြစ်နေတာဒါကဥပဒေမှာတော့ပြပြဆိုဆိုပေါ်ပြပြီးတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါရေးယူတဲ့အဖွဲ့ဘိုင်းကအာဏာလို့ဖြစ်နေတာဖြစ်ပါတော့ဟုတ်ကဲ့ဥပဒေကလည်းအခုပြအတီတော့ဖြစ်သေးဘူးပြထားတဲ့လွတ်တော်တင်ပြီးလို့ရှိရင်အတီဖြစ်လို့ရှိရင်တော့ဒီနောက်ပြထားတဲ့ဥပဒေကတော့ပြည့်ပြည့်စုံစုံကျွန်တော်တို့ထည့်သွင်းပြထားတဲ့ဖြစ်ကြောင်းအကောင့်ထဲပုံတိုင်းမိတ်လိမ့်မယ်ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါဆရာညကြည့်ပြီးတင်ပါတယ်ဆက်ပြီးတော့ကျွန်တော်ဆွေးနွေးပါအောင်မယ်ကျွန်တော်ဦးဝင်းနိုင်ဆက်ပြီးမေးကြည့်ပါတယ်ကျွန်တော်ဒီအလှောက်ကုန်ပစ္စည်းလောကမှာပေါ့နော်ကျွန်တော်ဖို့6កောင်းအလှောက်ကုန်ဆိုပြီးတော့ချိုးရတယ်ပြည့်ပြောကြပြီမယ်တခါတလေကြာရင်တကယ်ကဘာကျော်အလှောက်ကုန်ပစ္စည်းတချို့တောင်မှဒါစီးပွားရေးလောဘကြောင့်ဖြစ်စီတုတိတနာကိုတည်တည်ချာချာမလွတ်ကတာကြောင့်ဖြစ်စီသုံးဆွဲသည့်ပုံမှာကျွန်တော်အန်ဒီရဲ့ရှိတဲ့ကိစ္စလေးမျိုးလေးရှိခဲ့ပါတယ်။ဒါကကနေနေပြောမှာဆို2013မှာဖြစ်သွားတဲ့ကျွန်တော်တို့အမတန်စိတ်ချရပါတယ်ဆိုတဲ့ဂျပန်အလှကုန်ကင်နီဘူးအဲတာပြူမှာခရီးမှာပါတဲ့ဓာတ်ပစ္စည်းကြလူတပေါင်းခွဲလောက်ဟိုဘီထွက်စုစုခံနေသူတွေတော်တော်များများယော်လိုက်ရတယ်ကြားပါတယ်။အဲ့လိုဆရာပြောချင်တာကကျွန်တော်တို့နိုင်ငံမှာလည်းအခုတရားဝင်တင်သွင်းတဲ့ကဘာကျော်မှတ်တဲ့စိတ်တွေလည်းရှိတယ်။အဲ့တော့မှတ်ဖို့တင်ထားတဲ့အလှကုန်နိုင်စိတ်ချလက်ချသုံးဆွဲလို့ရပြီလို့ဆရာပြောနိုင်ပါ့မလား။ဒီနေရာမှာတော့ကျွန်တော်တို့အနေနဲ့ပြောချင်တာကတော့လေဟိုအားလုံးကတော့ဟိုနိုင်ငံတကာကနေတင်သွင်းလာတာတွေကတော့သူတို့ရဲ့ဒီစံသက်စစ်ဆေးမှုသက်ဆိုင်ရာဌာနတွေရဲ့ထောက်ခံချက်တွေအရာအားလုံးခွင့်ပြုပြီးမှသာတင်သွင်းလာတာဖြစ်ပါတယ်ခင်ဗျအဲခုနဆရာပြောတဲ့အချက်ကတော့ချွင်းချက်အနေနဲ့ဟိုသူတို့ရဲ့လိုအပ်ချက်အရာပ
ဖြစ်ပေါ်သွားတယ်လို့ကျွန်တော်တို့ယူဆပါတယ်။အဲ့တော့ခုနပြောလို့ကျွန်တော်အများအပြားကျွန်တော်တို့အကြံပြင်းပြောရမယ်ဆိုရင်တော့ဒီနိုင်ငံတကာတင်သွင်းလာတဲ့အလှကုန်တွေဟိုတော့ဟိုစိတ်ချလက်ချအသုံးဆွဲနိုင်တယ်လို့ကျွန်တော်တို့ယူဆပါတယ်။ဟုတ်ကဲ့ပါဗျာ။ဒီများတင်ပါ။ဆက်ပြီးတော့ဥပောက်ကံမဲ့ဆက်ပြီးမေးကြည့်ပါလိမ့်မယ်။ကျွန်တော်ဒီနှစ်ပိုင်းတွေထဲမှာပေါ့နော်ဒီလှကုန်နဲ့ပတ်သက်ပြီးတော့နည်းနည်းတင်ချလာတဲ့အကြောင်းအရာကကျွန်တော် online ပေါ့ online မှာဟိုတော်တော်လေးခက်စားပြီးတော့ခုနလိုပစ္စည်းရဲ့အီတန်ရရောက်လာတဲ့လူကုန်တွေနဲ့ဈေးစကားအကျဉ်းနဲ့ဆိုပြီးတော့ဝယ်သုံးကြတာပေါ့လေဒါပေမဲ့ချို့ပြန်ကြားလာတဲ့သတင်းတွေသူတို့ဝယ်သုံးတဲ့ပစ္စည်းတွေကအမှန်ကန်ချက်မရှိဘူးပြီးတော့စုချရှိတယ်ချို့တွေကလည်းသူတို့ပေါ့ဟောင်းနဲ့တင်နေအဲ့လိုမျိုးတွေပေါ့ခဏခဏကြားနေရပါစားဒါပေမဲ့ online ဝယ်တဲ့ပစ္စည်းပေါ့နော်ကိုယ်စီမှာအဲ့လိုဖြစ်ပြီးမဲ့လေဒါလို့ရှုပ်ခံပြီးတော့ဘယ်သူမှလည်းစောတကတက်တာမျိုးတို့တိုင်တန်းတာမျိုးတော့မရှိဘူးပေါ့အဲ့တော့ဆရာကြီးခုနကပြောတယ်လို့ပေါ့တိုင်တန်းတဲ့နေရာမှာပေါ့နော်အရန်ခက်ခဲနေလေတန်ကျင်မှာမဟုတ်ဘူးအဲ့တိုင်တန်းတဲ့ကိစ္စကိုလွယ်တကူဖြစ်ဖို့ဆရာဘယ်လိုမျိုးလုပ်လို့ရမှာတင်လို့ပြတာဘုရားကတော့ကျွန်တော်တို့ဒီနိုင်ငံတကာမှာဆိုလို့ရှိရင်ဒီ consumer တွေကသူတို့ရဲ့နင့်နာချက်တွေကိုကျွန်တော်တို့လိုဒီ consumer protection association တွေပေါ့ဒီစားသုံးသူကာကွယ်ပေးအသင်းတွေကိုတိုင်ကြားကြတာအများကြီးရှိပါတယ်တို့အသင်းတွေကနေပြီးတော့ဒီထုတ်လုပ်သူနဲ့ကနကုမ္ပဏီတွေနဲ့စားသုံးသူကွန်ဆူမားကြားမှာဖြည့်ရှင်းပေးကြတာပေါ့ကျွန်တော်တို့နိုင်ငံမှာကတော့ဒီစီးပွားကူးသန်းဝန်ကြီးဌာနရဲ့လက်အောက်မှာစားသုံးသူအငင်းပေါင်းဖြည့်ရှင်းရေးအဖွဲ့ဆိုပြီးဖွဲ့တာတာရှိတယ်သူတို့လည်းတိုင်လို့ရတယ်ကျွန်တော်တို့အသင်းကိုလည်းကျွန်တော်တို့ဆိုတိုင်တာတွေရှိပါတယ်ဒီ cosmetic နဲ့ပတ်သက်လို့တိုင်တာတွေတော့မရှိဘူးပေါ့တခြားကိစ္စတွေပေါ့အဲ့တော့ကျွန်တော်တို့အသင်းကိုလည်းတိုင်ကြလို့ရတယ်ခုနကခန္ဓာ government site ပေါ့နော်အစိုးရကလည်းတိုင်ကြလို့ရပါတယ်တိတ်တော့ခက်ခဲမခက်ခဲပါဘူးခင်ဗျโอเคပါโอเคဒီလိုတင်ပါလဲဆက်ပြီးတော့ဦးလှမ်းမိမိမေးချင်ပါသေးတယ်ကျွန်တော်ပြီးခဲ့တဲ့လကမေလဆန်းမှာပေါ့နော်အဲကျွန်တော်ကမ္ဘောဒီးယားမှာဖလောက်ကိုပစ္စည်းအတု68တန်မိတယ်ဆိုတော့ကျွန်တော်တည်င်းကကျွန်တော်ဒေသတွင်းမှာတော်တော်လေးရက်ခတ်သွားပါတယ်ကမ္ဘောဒီးယားဆိုတည်တဲ့အချိန်ပြုံးနေတဲ့ကတ်နေတော့ပြုံးပဲလှည့်ဝင်လာတယ်ရှိတယ်ကျွန်တော်ထိုင်းပဲလှည့်ဝင်လာလဲဒါရှိနေတာပဲအဲ့တော့အဲ့ဒီပစ္စည်းတုတွေကကျွန်တော်ဂျာမနီတို့ကန်ကိုရီးယားတို့ဂျပန်တို့ထုတ်တဲ့တကယ့်နာမည်ကြီး brand တွေတောင်မှလောက်ထားတဲ့တုတွေပါကျွန်တော်ကကျွန်တော်နိုင်ငံထဲမှာလည်းကျွန်တော်ကြားနေရပဲဒစိတူတီဒစိတူတီဆိုတာဒါပေမဲ့ခုတိတည်းအရေးကြီးတာတော့သိပြီးတော့မတွေ့ရသေးဘူးပေါ့နော်အဲ့တော့ဆရာကျွန်တော်ဈေးခွက်တွေကအလှကုန်ပစ္စည်းအတုကိုကျွန်တော်ဘယ်လိုပုံစံနီးလန်းနေနဲ့ဖော်ထုတ်လို့ရနိုင်လဲဆရာအဲ့တော့ဈေးခွက်တွေကခုနအတုတီနဲ့ပတ်သက်ပြီးတော့ပထမဆုံးကျွန်တော်ဒီဟာနဲ့ပတ်သက်ပြီးခုနကုန်ကျစရိတ်နဲ့ကျွန်တော်ပြန်တင်ပြမှာအဲ့တော့နောက်ပြန်ထပ်တဲ့ဥတွေမှာတိုင်ကြားကြီးနဲ့စစ်စစ်ဆောင်ရွက်ချက်ဆိုအခန်းမှာတိုင်ကြားကြီးကိုလက်ခံတဲ့ဌာနရှိဘယ်သူတွေကိုတိုင်ကြားနိုင်တယ်ဆိုတာပါပြီလားနော်စားသုံးသူအငြင်းပေါင်းဖြည့်ကြီးကိစ္စဆက်လင်းရေကုန်ကျစရိတ်များကိုနှစ်နာဆုံးရှုံးမှုဖြစ်ပေါ်စေသူဘက်ကမှကြက်ခံစီရမည်ဆိုပြီးတော့ပြဌာန်းလာကြည့်ပါအဲ့တော့တကယ်လို့ဖြစ်လာလို့ရှိရင်ခုနထုတ်လုပ်သူတို့ရောင်းချသူတို့ဘက်ကကြက်ခံမှာသုံးဆက်သူဘက်ကကြက်ခံတာမလိုပါဘူးဒါဥဒီမှာတည်ဆွပြဌာန်းလာရှိဟုတ်ပြီနောက်တစ်ခါဆရာပြောတဲ့ဘေးရန်ရဲ့ရှိသောကုန်စည်တို့မှဝင်ဆောင်မှုဈေးကွက်တွေမှာပြန်လည်သိစီရင်တို့မှတားမြစ်ခြင်းဆိုတဲ့အခန်းကိုအခန်း22မှာပြဌာန်းလာရှိအဲ့တော့ပစ္စည်းတွေဘလို့သိမလဲခုနပစ္စည်းတွေတွေ့ပြီဒီပစ္စည်းနဲ့ပတ်သက်ပြီးဒါအတုဖြစ်တဲ့အကြောင်းမှတ်ပုံတင်ထားဘူးအတုဖြစ်တယ်နောက်ခုနပြောလို့ဘေးပြီးတော့ဆိုးကျိုးတွေဖြစ်နေတဲ့ပစ္စည်းတွေပေါ့စစ်စစ်တွေပေါ့ပေါက်နေရှင်အဲ့ပစ္စည်းတွေကိုပြန်လဲပြီးတော့ဦးစီးဌာနနေပြီးတော့သိမ်းဆည်းလို့ရသိမ်းဆည်းလို့ရဆိုအခန်းမှာဘေးရန်နေရှိတော့ကုန်စည်တွေတော့ဝင်ဆောင်မှုကိုဈေးကွက်တင်ကပြန်လဲသိမ်းဆည်းခြင်းဆိုတဲ့အခန်းကိုပြထားပြီးတော့သိမ်းဆည်းငွေလုတ်ပန်ကိုအဲ့ဌာနကိုခုနစားသုံးအကောက်ဝေးဦးစီးဌာနကိုအနန္တာပြီးဖြစ်ပါတယ်အဲဆောကျွန်တော်မေကောပြန်ကောင်းရင်ခုနအတူကြီးပေါ့ဆရာအဲ့ဒီအတူကြီးကြတော့ဘယ်လိုပုံစံမျိုးလဲကျွန်တော်ဖော်ထုတ်ရလို့ရနိုင်လဲရတယ်ခုနပြောလို့ကျွန်တော်တို့ကဒီပစ္စည်းကိုကျွန်တော်နမူနာနဲ့တင်လိုက်တာတဲ့တင်လိုက်တင်ပြီး FBC ကိုခုနကတော့ FD LED မှာပဲဖြစ်ဖြစ် ISO လက်မှတ်ရတယ်လက်မှတ်ပဲဖြစ်ဖြစ်သွားပြီးတော့ခုနဓာတ်ခွဲခန်းမှာစမ်းသပ်စမ်းသပ်ပြီးတဲ့ခါမှာထွက်လာတဲ့ result ကိုမူတည်ပြီးတော့မှ DPC ဒီဈေးကွက်ကမရတဲ့ပစ္စည်းဖြစ်တဲ့ကြောင့်ဒီဈေးကွက်မှာရတဲ့ပစ္စည်းတွေကိုလိုက်ပြီးတော့တင်လို့ရပါတယ်တင်လို့တင်မှန်ခွင့်အတင်းလိုက်ပေါ့အရင်တော့အတင်းထားတာမရှိဘူးFD တကူပဲ FD ကသူကစစ်စစ်ပေးတဲ့ဌာနပဲတင်းစီတဲ့ဌာနမဟုတ်ဘူးအခုစားသုံးသူကာဝယ်ပေးရေလုံငါဆောင်တဲ့စားသုံးသူဦးစီးဌာနကတင်းစီလို့ရတော့ပဲအဲ့ဝန်ထမ်းတွေကိုလည်းတင်းစီလို့လုပ်ပိုင်ခွင့်ကိုနောက်ဥပဒေအစ်စ်မှာခဲ့သွင်းပြန်ထားပြီးဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကြီးပြည်သူများတင်ပါနောက်ဆုံးမိကောင်းတော့ဦးဝင်းနိုင်ဝင်းမိချင်ပါတယ်ကျွန်တော်တို့ဒီဝန်ကြီးဌာနကတော့ကျွန်တော်စားတော့နဲ့ပတ်သက်တဲ့ဟာစီပစ္စည်းနဲ့ပတ်သက်တာကတော့ဓာတ်ခွက်ခန်းအလောက်ကိုနဲ့ပတ်သက်တဲ့ဥပဒေ၄ခုဒီနှစ်တင်မှာအပီယူဆက်မယ်လို့တော့ဝန်ကြီးဌာနကတော့ပြောထားပါတယ်အဲ့တော့လက်ကုန်ဥပဒေကတော့ကျွန်တော်ပြောမှာပေါ့နော်အဲ့တော့ဆရာတို့ဒီလောက်ကုန်ရောင်းဝယ်ဖောက်ကားတဲ့သူတွေနေနဲ့လေဒါအကောက်ွယ်ဥပဒေကောက်ွယ်တော့လိုအပ်ပါမှာပေါ့နော်ဒါစားသုံးသူပဲလေလိုအပ်မှာပဲအဲ့တော့ဆရာတို့လောက်ကုန်ရောင်းဝယ်သူတွေနေနဲ့ရောဒီဥပဒေတင်မှာရောဘယ်လိုအချက်လဲဒီမျိုးပါတင်နေလို့ဆရာတို့ယူဆတယ်ကျွန်တော်တို့ဒီအလောက်ကုန်မှာတော့ခုနပြောလို့နှစ်ပိုင်းရှိပါတယ်ခင်ဗျာဒီနိုင်ငံညာကနေဒီပြည်ပသားအလောက်ကုန်ပစ္စည်းတွေကိုတင်သွင်းလာတာနဲ့ကျွန်တော်တို့ပြည်တွင်းမှာထုတ်လုပ်တဲ့လူဆိုပြီးတော့အပိုင်းကနှစ်ပိုင်းရှိပါတယ်အဲ့တော့ကျွန်တော်တို့ဒီနိုင်ငံခြားအတင်သွင်းလာတဲ့အလောက်ကုန်ပစ္စည်းတွေကိုတော့လောလောဆယ်ကျွန်တော်တို့ FDA မှာကျွန်တော်တို့
ဟိုအတိမတ်ပြုတဲ့ notification ဆိုတာကိုကျွန်တော်တို့ရှောက်ရပါတယ်အဲ့ဒီကောင်ကတော့သူကPC တွေရဲ့ခုနပြောလို့ဟိုသူ့ရဲ့လိုအပ်တဲ့ service address အနေနဲ့ကျွန်တော်တို့ဟိုတင်ပြယုံနဲ့ဒီ notification ကိုရနိုင်ပါတယ်ခင်ဗျာကျွန်တော်တို့ပြည်တွင်းထုတ်လုပ်တဲ့လူတွေအနေနဲ့ကတော့ခုနပြောလို့ FD ကိုရှောက်တဲ့နေရာမှာဒီ FD ရကနေကွင်းစင်းစစ်ဆေးပြီးတော့ဒီဟာဒီပြည်တွင်းမှာထုတ်လုပ်နေတာစံချိန်စံညွန်းနဲ့ကိုက်ညီမှုရှိမရှိအဲ့ဒါတွေကိုအားလုံးတို့ရဲ့သတ်မှတ်ထားတဲ့အချက်လက်တွေနဲ့အညီဟိုစစ်ဆေးပြီးတော့မှကျွန်တော်တို့ခွင့်ပြုချက်ရပါတယ်အဲ့မှာကျွန်တော်ဒီနေရာမှာဘာတစ်ခုပြောချင်လဲဆိုတော့ပြည်တွင်းမှာထုတ်လုပ်နေတာခုနပြောလို့လေဟိုလုပ်ငန်းကြီးတွေလုပ်နေတဲ့လူတွေရှိတယ်လို့ဒါမဲ့လို့ရာခိုင်နှုန်းအများစုက SME ခေါ်တဲ့အသေးစားအလက်စားလေးတွေရဲ့ထုတ်လုပ်မှုတွေလည်းအများကြီးရှိပါတယ်အဲ့လိုအများကြီးရှိတဲ့ပုံမှာနိုင်ငံတော်အနေနဲ့ကလည်းခုနပြောလို့ဒီ SME တွေဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုပြီးတော့အခုဟိုအဓိကထားပြီးတော့လှုပ်ဆောင်နေပါတယ်အဲ့လိုလှုပ်ဆောင်နေပေမဲ့လို့ခုနကျွန်တော်ပြောတဲ့ဟာကိုပြန်ကောက်ရမယ်ဆိုရင် FTA ရဲ့စံချိန်စံညွန်းသတ်မှတ်ချက်တွေနဲ့ကြတော့ကျွန်တော်တို့ပြည်တွင်းမှာထုတ်လုပ်နေတဲ့ဒီအသေးစားအလက်စားလေးတွေရဲ့အဲထုတ်လုပ်မှုကသူ့ရဲ့သတ်မှတ်ချက် FTA ရဲ့သတ်မှတ်ချက်နဲ့ကတော့ဟိုဘယ်လိုမှမကန့်ညီနိုင်မှုဖြစ်နေပါတယ်အဲ့ဒီပုံမှာတော့ကျွန်တော်တို့ကဖြစ်စီချင်တာကတော့ဒီကျွန်တော်တို့မြန်မာနိုင်ငံလှကုန်သင်းနဲ့ဖြစ်စီချင်တာတော့ဒီခုနပြောလို့ပေါ့နော်ဟိုပြည်တွင်းထုတ်လုပ်တဲ့အပိုင်းမှာခွဲခြားပြီးတော့ဒီလုပ်ငန်းကြီးတွေဆိုလို့ရှိရင်တော့သူ့ရဲ့ငွေသတ်မှတ်ချက်ဘောင်းဆိုတော့ FTA ကသူကလည်းဒီ ASEAN Cosmetic Directive အရာသူကလည်းဟိုလိုက်နာရတာဖြစ်တဲ့အတွက်လေဒီလုပ်ငန်းကြီးတွေကိုတော့သူတို့ကဒီစံချိန်စံညွန်းနဲ့အညီထုတ်လုပ်မှသာခွင့်ပြုချက်ပေးတာမျိုးကအပြစ်မဆိုတာပဲမလို့ခုနလုပ်ငန်းအသေးအလက်တွေအတွက်ကြတော့သူတို့ကဒီအတိုင်းသာထုတ်လို့မှရမယ်ဆိုလို့ရှိရင်သူတို့ကတော့ထုတ်လို့ခွင့်လည်းမရနိုင်ဘူးပေါ့နော်အဲ့တော့အခုမကြခင်မှာလဲသူ FDA ကနေဒီကျွန်တော်တို့ဒီဥပဒေပြဋ္ဌာန်းပြီးလို့ရှိရင်သူရဲ့ခွင့်ပြုချက်မရဘဲနဲ့ပြည်တွင်းမှာထုတ်လို့တယ်ဒီပားနေတင်သွင်းလာတယ်အရေးယူရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီပြည်တွင်းလုပ်ငန်းအသေးအလက်တွေရဲ့သူတို့ဘွားကတော့တခါတည်းပြိုလဲသွားဖို့ရှိတဲ့အတွက်ကျွန်တော်တို့ကတော့ဒီဟာကိုလည်းဥပဒေမှာဟိုခွဲခြားပြီးတော့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကတော့ထည့်သွင်းစီချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်အခုဆွေးနွေးကြတာတွေကတော့အလှကုန်ပစ္စည်းဆိုင်ရာဥပဒေပြဋ္ဌာန်းဖို့လိုသလားဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့အမြင်သဘောထားတွေဖြစ်ပါတယ်။နောက်ပိုင်းမှာလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်။လောလောဆယ်မှာတော့ဒီစီစဉ်အတွက်လူမှုကွန်ရက်နေပြဖို့လာတဲ့မိမျက်ချက်တွေသဘောထားတင်ပြချက်တွေကိုဆက်လက်တင်ပြသွားမှာဖြစ်ပါတယ်။ပန်းချစိတ်ပြဥပဒေရေးရာကိုလူမှုကွန်ရက်ပြပလာတဲ့သဘောထားမြင်တွေကပထမဆုံးပေါ်ပြပေးလို့တဲ့စာတမ်းကတော့ဘိုင်ဘာကနေပြပလာတာပါ။သူကဘာပြောထားလဲဆိုတော့အလှကုန်ပစ္စည်းဆိုင်ရာဘာလုပ်ငန်းပြပလဲဥပဒေလုတ်ထားလို့လိုပါတယ်တဲ့။ဆိုဂျိုးဖြစ်လာခဲ့ရင်တောင်မှဥပဒေနဲ့လမ်းလျှောက်ရမှာပါတဲ့။အဲဒါနဲ့ပတ်သက်ပြီးဥပဒေခိုင်ရာဘယ်လိုများသဘောထားပြကြည့်လဲ။ဒါသူ့အမြင်လေးပေါ်မှာပေါ့လေ။ဥပဒေကတော့ဘယ်နိုင်ငံမှာမဆိုတာဘယ်ပစ္စည်းဘယ်ကုန်ပစ္စည်းကိုမဆိုဥပဒေကတော့တင်းကြတဲ့ဥပဒေတစ်ခုတော့လိုအပ်တာပေါ့။ဟုတ်ကဲ့။ဟုတ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတခုအားနည်းချက်ကဥပဒေတွေကတော့ကျွန်တော်တို့ကစက်နဲ့လဲထုတ်တယ်လို့ပဲထွက်နေတာပဲအများကြီးပဲဒါပေမဲ့အဲ့ဒီဥပဒေတွေကဟိုစာရွက်ပေါ်မှာပဲတည်နေတာပေါ့အသက်မဝင်ဘူးပေါ့အဲ့တော့ဥပဒေတွေအသက်ဝင်လာလို့ရှိရင်ခုနစားသုံးသူအကောက်ပဲဥပဒေပဲဖြစ်ဖြစ်ဟာလားအမျိုးသားစားသောက်ဥပဒေပဲဖြစ်ဖြစ်ဟာလားဘာအခုနောက်ပြထားမဲ့ cosmetic ဥပဒေပဲဖြစ်ဖြစ်အသက်ဝင်လာရင်စားသုံးသူ data အကောက်ပဲဖြစ်မှာပေါ့ခုကဥပဒေတွေအသက်မဝင်တဲ့အတွက်စားသုံးသူတွေကခုချိန်ထိကတော့လုံးဝအကောက်အွယ်မဲ့နေတယ်အဲ့ကောနသူတိကျင်တာအရာဆိုလို့ရှိရင်တော့ဒါဥရီကတော့လိုအပ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟာနောက်ပြီးတော့ဟိုဒီအလွယ်ဒီကိစ္စတွေကိုအေးအေးယူဆောင်ရဖို့ဆိုလို့ရှိရင်ကုနလို့ကျွန်တော်တို့လို့စားသုံးမှုကကွယ်အသင်းတွေကိုဒါနိုင်ငံတကာမှာလည်းတိုင်တန်းတာတွေဒါတော့လိုကောမလဲအဲ့ procedure တွေရှိတဲ့အတွက်အလွယ်တကူတိုင်တန်းနိုင်တယ်ကျွန်တော်တို့ကလည်းဘာမှအကုန်ကြစိတ်မရှိဘဲနဲ့အေးအေးယူဆောင်ရတဲ့နေရာမှာမြန်မြန်ဆန်ဆန်ရှိတယ်ပေါ့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နောက်မိကောင်ကတော့တော်တော်တင်အောင်ပါတော်တော်တင်အောင်ကဘာမေးလာလဲဆိုတော့အလှကုန်ပစ္စည်းနဲ့ပတ်သက်ပြီးကုမ္ပဏီကြီးတွေကတင်သွင်းရဲ့တင်သွင်းတဲ့အလှကုန်တွေရောကုန်တယ်တွေကတင်သွင်းတဲ့အလှကုန်တွေရော quality control ရည်သွေးပြမိချင်းမမိချင်းစစ်ဆေးမှုကိုပွင့်လင်းမြင့်သာစွာပြုလုပ်ပါသလားတဲ့ဒီကိစ္စများကိုဘယ်လိုနည်းဥပဒေများဖြင့်ပြုလုပ်ပါသလဲတဲ့အလှကုန်ပစ္စည်းဆိုင်ရာဥပဒေပြဋ္ဌာန်းရင်ရောဒါနဲ့ပတ်သက်ပြီးတော့တိကျတဲ့စီမင်းဒီနီးဥပဒေဒီပါလာနိုင်ပါသလားသိချင်ပါတယ်တဲ့ဒါနဲ့ပတ်သက်ပြီးဥလှမမြင်လည်းဖြစ်တော့အလောက်ကုန်ပစ္စည်းနဲ့ပတ်သက်ပြီးဥပဒေပြဋ္ဌာန်းမယ်ဆိုလို့ရှိရင်တိဒတ်အလောက်ကုန်ပစ္စည်းတစ်ခုတည်းကိုပဲအမဆိုင်လုပ်ပြီးတော့သူပြဋ္ဌာန်းပဲဆိုလို့ရှိရင်တော့ခုနကသူမေးတဲ့မေးအခက်လက်တွေကိုထည့်သွင်းပြဋ္ဌာန်းလို့ရတယ်ဟုတ်ကဲ့အဲ့ဒါမူရင်းဥပဒေမှာပဲဖြစ်ပြီးနီးဥပဒေမှာပဲဖြစ်ဖြစ်ပြဋ္ဌာန်းလို့ရတယ်
Aku lagi cipta ni, satu kawal ubi mahagaroh. Jadi, kan nasi ngamal, tami cipta ni asal ni. Siwa yang lengan sini, apa jenjang biasa, jenjang ini mah biasa ni. Tami cipta ni, kan? Kita tahu ini. Kalau dia tu, dia kan atau belu ya bal. Ada ni atau belu ya bal. Kalau nama tu jenjang lah, belu jenjang mah, bapis ni, bapis ni bahari bahari. Tu bahawa ni bapis ni, bapis ni cipta. Nampak tu ni, jujur tu bahaya ni. Jadi, ada jual tu, terus itu tu, melau tu jenjang lah. Ada pihak lah. Era aku jual lor, kunci sisi apa yang saya sih, saya sahaja apa yang kunci sisi ni lah video mah, tiba ke lusi, dia nak pada video, FTI ni kui pula lagi, ya. Okey lah, jadi ni ada mana, langsung megang lor, MC mute cipah, tu apa, piala lesu, sanggup jisih yang cara ni ada mah, kau kau dua ibe, cunya bi, letu tunggu dulu, sujuk kan saya ada kah, kau bunyi ku, perlu yiu, pihak lek ni ada, tapi pada ni umum ni, lihat cipah. Oh, barai cenderu di siway lengan sini ada kuih besi ujungnya ni, amaro kuih ada aje kuih besi bahagian surau, tapi biro ujungnya ada dah thongan mabek niya. Kuna tu mire megon ya, kuna biro kangwe kangjo ibe mohpen ni, suju le pi bolar esunah cenderu di aku leci biatan me lagong ubri ma cenderu dia u close ku ni ne tetun de mare, mazo kuih besi u ku tawon yu amada aga thongan mada tawon yu tawon timu surau. Oh, guna biro siwa itu orang cina mah, siapa me, ada terkubu bana, jangan terkubu ni nasi lecet lecet. Di kau, terus ini kopi atau apa me, kopi si kuda orang juga me, kopi si jang, guna biro lo suju ni, ani lepik lara, cama ini tiga mule lepik lara soye no, dia o, oh, si panjang ni nene, tawon yu panjang me, guna biro lo ubri ni nene tu, bibi yu yu hari aro, jangan deh marak me. Okay, jadi macam mana? Lagar orang kau kisah saya, ubi dia dah mula lulus lah sura, gangsi boleh lumu kau yang ada pibul ada tu orang ni ni ba. Nasun ni dia jenuh pinde suni tu dia kan ibu tu siswa pibul pibar eh, dari kalau tu sini suni busy cemar eh, eh orang ubah kan ini oh belum ya siswa busy ni le. Cenderu di cenderu ni yang enggak di mengajar jualau di se anak seni suara le awam ni kerja tu hari je ni ya kucing di macam dah ni si le boh, eh oh. Di mana negara masuk lagi, jangan lalu di saudara negara kita ni, di saudara negara lepas itu, negara kita ini, di suaya ni saudara negara, kalau lengan, kena terlalu duri komuni banyak ni, kalau saudara duri jah ma, macam jah kan, sih sangat begi lah, kalau jangan lalu di negara macam jauh, di jangan lalu di ni tu, lupa yang masih yang kadang dalam yuri, bukan di luar yuri, di mana, alam yuri pala lah tu, kalau jangan lalu di ni di Kilo mungkin kan dah main, so ini satu orang tu begitu dia, tapi ni nara aku. Alah di kalau macam sedem aku. Okay, wah, itu tema le. Sebila ulam ini bawa main pisau jin le. Ali, kau sih nak pada video, jangan lupa piatan ubi mana. Tiga ekor tu piatan ada siapa? Tapi macam mana? Mak kau sih dua mungkin sama, aman kan pun sekali. Lengleh tahu cionya mian, dah macam siapa? Mak kau sih dua mungkin sama sekali. Bukan mana dia macam mian, bawa mungkin cionya mian. Alah di bawa aku sebut jangan lupa. Nari kuah, terus. Kongsi itu wujud sama atau biu jinpin, anjir sih buku, ati benih mesti itu cionya mian. Ada ubi mana dia pernah lagi. Dia ni ubi pernah jadi anjir. Lusi ke lusi, kuisin sisi sahaja biro hilu ya lah wabi. Biar tu ni, nak ubi ya, biar tu ni ubi tu siapa lah? Okay lah, jadi tema. Nasun ni lah, wujud bahaya pisau jin. DBBO buat biro, mih itu apa? Kuna biro, jangan biu lah le. Macam wuih ye, kau jangan pisau biu jemar le. Kuna biro lo. Jenaruh ni mana yang mah lagung ni ya, nengahnya ni tentu ni lagung aku tu ya kan, nombor jenis biru, biru itu lada, saya kan nombor jenis biru. Okay. Ada aku nak belok biru ni tentu ni lari pisi dia, aku nak belok jitu mirari, apa mirari, lesi ya, aku nak dua bari, aku nombor, daya moyo, daya moyo, tentu ni lari boma, mana ke garor, jenaruh aku nak belok FDI, tawen tak kuda ibu mahu bawa kau ni, aku nak belok, tapi yang tu wujud tanah cincin, cecah musi biru, umat nezama solusi. Kasihan ni dia o, o tenun lari besi malam ya o dua judi kau biru, tenun lama esa, FDI ni cecah biru, DPC di guna nyamabi FDI ye, tahukan je ya ubi, lama kali elem ubo no, mai dulu ni solusi no, jenaruh di tenun lama ubai maro, ane ni emya jenaruh, atasi li terkuro, han dah li terkuro, pihai mare, nak kuno ni lah jenaruh guna biru ni tolol deh luri dua SME di dua jenaruh. Pisau itu juga jenar arah. Dulu aku nak belok. Abi ye, tolong kau lama ya sih buat tu. Dulu kekeh liri arah aku nak lu. Dulu tu mimi ye Indonesia mula muda tengah depan lady laut dek boma. Dulu ni ni di Abi ye si misi kan dia mulai narae boma arah. Jono dulu aku nak belok. Abi ni ni tidak dulu tu aku bano.
ဘလို့ပေါင်းဝင်အောင်တတ်မှတ်ပြီးတော့သူတို့ခွင့်ပြုချက်လေးထုတ်ပေးမလဲဆိုတာကိုတော့ကျွန်တော်တို့အနေနဲ့အကြံပြုချင်ပါတယ်။ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်။အလှကုန်ပစ္စည်းဆိုင်ရာဥပဒေပြဋ္ဌာန်းဖို့လူတလားဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ဒီစီစီမှာဆွေးနွေးတင်ပြသွားတဲ့သဘောထားညီတွေကစုံစုံလင်လင်ရှိอยู่ခြင်းနဲ့အားရစရာကောင်းပါတယ်။ဆက်ပြီးတော့ဒီနေ့ဆွေးနွေး
နံနံပါတ်၃ချက်ကပြည်တွင်း SME အလှကုန်ထုတ်လုပ်သူများရှင်းတန်းနိုင်ရန်တည်တော်သည့်စီမင်းစည်းကမ်းများကသာချမှတ်သင့်သည်နံနံပါတ်၄ချက်ကနေဆက်မှတင်သင့်သည့်အလှကုန်ပစ္စည်းများအတွက်အခောက်ခံနှင့် FBA ဌာနများပူးပေါင်းစီစီပြီးမှခွင့်ပြုသင့်သည်နံနံပါတ်၅ချက်ကတော့စားသုံးသူကာကွယ်ရေးအရေးပဲ့ဖွဲ့စည်းများနှင့်ဌာနဆိုင်ရာတို့ပူးပေါင်းလုပ်ဆောင်နေသည့်ကြံစည်ချက်မျိုးဥပဒေတွင်ထည့်သွင်းဖော်ပြသင့်သည်ဒီနေရာမှာပိုင်းခြားစစ်ပြောက်ဥပဒေရေးရ Lawless စီစဉ်ကိုနေကုချုံမှာဖြစ်ပါတယ်ဒီစီစဉ်ကနေပြီးတော့ဆွေးနွေးလို့ရတဲ့အနှစ်ချုပ်တွေကိုလည်းဥပဒေပြည်ဦးမှန်တဲ့စီ လက်ရှိကဏ္ဍပေးမှာဖြစ်ပါတယ် ဒီစီစဉ်နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးလိုတာဝေဖန်ကြံပြုလိုတာတွေရှိရင်ပိုင်းခြားစိတ်ပြဥပဒေရေးရာလော့လက်စီစဉ်ရဲ့လူမှုကွန်ရက်စာမျက်နှာဖြစ်တဲ့ facebook.com/dbb.lawless@gmail.com ကိုလည်းဆက်သွင်းနိုင်ပါတယ်ဒီစီစဉ်မှာလာရောက်ဆွေးနွေးသွားကြတဲ့ကျွမ်းကြီးပညာရှင်တွေအားလုံးနဲ့ dbb ရုပ်သံကြီးပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကအခေတမ်းပါ